ဒီလိုကရုဏာဘာဝနာကမ္မထံစီးပွားရမှာဖြစ်တယ်။ဒီမကြီးတွေဒီကကြီးတွေဘုန်းကြီးမြေကြီးကနေတင်းတင်းကျပ်တဲ့နေပါလေဆိုတဲ့စိတ်ထားနဲ့။ဆင်းရဲဒုက္ခမှာလွတ်မြောက်ပါစေဆိုတဲ့ဒီစိတ်ထားဘယ်တစ်ခုကမိမိရဲ့မန္တန်မှာစိတ်ဓာတ်ကြီးအေးချမ်းမှုဖြစ်မလဲ။စဉ်းစားကြည့်နော်ဒါ။မိမိတို့ကအမေကိုယ်တော့ကြောက်တယ်အမေရောက်ကြောင်းဖြစ်တဲ့အကုသို့ကံနေကြတော့သွတ်သွတ်လွတ်ကျွန
ဒီနေ့မြန်မာနိုင်ငံကနေဒီနေ့တို့နေပါစီဟောရေသိမ်းထားတယ်နော်အဲ့ဒီစိတ်တိုင်းရှိမယ်အစကုလို့ပေါ့ဘဝတူနဲ့တူအချင်းချင်းတွေ့ကြုံကြတဲ့အချိန်ခါလေးမှာနော်သူစင်းတို့ကအတိရောက်နေတာမြင်ခဲ့ရင်အော်ဒီစင်းတို့ကမှလူမျိုးပါစီဆိုတဲ့ဒီစိတ်ထားကမိမိလက်အေးချမ်းတဲ့သူ့အတွက်လည်းအကျိုးရှိတယ်လို့ရှိမယ်နော်အကျိုးရှိတယ်လို့ရှိမယ်ဆိုတာကမိမိရဲ့ ကရုဏာဘာဝနာစွမ်းအားကြောင့်သူရဲ့စိတ်ဓာတ်တွေကမိမိအပေါ်မှာလူမျိုးပြုံပြောင်းမှုဆိုတဲ့သဘောတည်းတော့ပေါ်လာနိုင်ပါတယ်နော်အဲဒီတော့အဲဒီလိုပေါ်တဲ့အပိုင်းမှာဣန္ဒြေဂုံနဲ့စိဉ္ဇေဒုက္ခမှလွတ်ပါစေဣန္ဒြေဂုံနဲ့စိဉ္ဇေဒုက္ခမှလွတ်မြောက်ပါစေဆိုပြီးတော့ဒီလိုပေါ်လိုက်ရင်ရှင်းရှင်းဘာဝနာတမာတိတို့ရဲ့အာဇီတော်မြေယာဥပ္ပန္နိတ္တပစ္စယတ္တိဖြင့်ကျေကျေပြည့
အဲ့တော့ယောက်ျားမိန်းမဘုဘောတတ္တဝါအဖြစ်နဲ့ခန္ဓာကိုယ်တစ်ခုလုံးကိုဆွဲယူနေတာကိုမိမိတဲ့ခါဟလို့ခေါ်ပါတယ်နော်ယောက်ျားဆိုတဲ့အမှန်နမိတ်မိန်းမဆိုတဲ့အမှန်နမိတ်သားဆိုတဲ့အမှန်နမိတ်သမီးဆိုတဲ့အမှန်နမိတ်စသဖြင့်ဒီလိုအမှန်နမိတ်တွေကိုဆွဲယူနေတယ်အဲ့ဒီလိုဆွဲယူပြီးတဲ့အခါမှာနောက်ထပ်တစ်ခုရှိသေးတယ် ဒါကမြင်တာပဲဒါကမျိုးလုံးပဲဒါကမျိုးကုံးပဲစသဖြင့်သူရဲ့မျက်နှာကလာတဲ့သူမျိုးကုံးကလာတဲ့စသဖြင့်ပေါ့နော်ကိုယ်ရင်ကအစိမ့်တစ်ခုခုကိုလှမ်းပြီးဆွဲယူနေတာလည်းရှိဘူးလားရှိနေတယ်နော်ရှိနေတဲ့ခြင်းကကြတော့အဲ့ဒီလိုဆွဲယူခြင်းနဲ့ပတ်သက်လို့မြတ်စွာဘုရားကပါဟောတယ်မိမိတ္တသာဒဂတိတံဝါဘေခွေဝိညာဏတိဌာမန္တတိတိယအနုပိသနသာဒဂတိတံဝါဘေခွေချစ်တယံတို့ သတ္တမိသမယေထိုကဲ့သို့သောအမှတ်နမိတ်ကိုဆွဲယူနေတဲ့အချိန်ခါမျိုး၌မိမိတ္တသာဒဂတိတံဝါယောက်ျားမိမ္မလှမလဆာသောအမှတ်နမိတ်၌ရပ်ပနှံဖွဲ့၍တည်နေသောဝိညာဏဝဝိညာဉ်ဉ္စလီတိတ်တေဟအဖြစ်ပေါ်တည်နေလေရ၏အနုမေသနသာဒဂတိတံဝါလက်ချင်မျက်နှာပြုံးဟန်ရဟံအစရှိသော အသေးစိတ်အပြုတ်အမူအရာကိုနှစ်သက်တရားမှုဖြင့်ရပ်နှုံဖွဲ့ရည်တည်နေသောဝိညာဏဝဝိညာဉ်အသိစဉ်ဝိညာဉ်သည်သောမူလိတိတ်တေအဖြစ်ပေါ်တည်နေလေ၏မှန်လားမှန်လားမှန်နေတယ်နော်ယောက်ျားလိုဆွဲယူတဲ့မိန်းမလိုဆွဲယူတဲ့ဌာကအင်းချင်းမဌာကအင်းချင်းဖိုးကြီးဌာကသားဌာကသမီးဒီလိုဆွဲယူလိုက်တဲ့အချိန်ခါမှာတကယ်လို့ဘုံမှာနှစ်သက်တရားမှုဖြင့်ရပ်နှုံဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေသောလည
Atomu, machine did it, Bogori, a pope, Degani Galama, Nilo Hinde, Nayamuja. Yiba, no webby, Dean, you let's see as in him, Mapi Pulu, little Amakani Mamma, Makani, the check. Degani Galama, Mapi Puba, Tavaro. Nid that Nayamuja, Yiba, no webby, Dean, let's see as in him, Mapi Puba, so we mellow. Oh, Madegan, she went boy to Kuma. And him, Yore, the mean of Yorem. มายันเนี่ยပြောတယ်လင်းเนี่ยပြောတယ်ပစ္စည်းတွေเนี่ยပြောတယ်ဆွေမျိုးသားချင်းတွေเนี่ยပြောတယ်ဒီလိုအပြောကြီးပြည့်ပြည့်စုံစုံဖြင့်ပြောမွေ့နေတဲ့ပုဂ္ဂိုလ်တယောက်ရဲ့လမ်းတမ်းမှာဒုနဲ့ဒုအချင်းချင်းတို့ပြင်းနှစ်သက်တရားမှုဖြင့်ရပ်ပါနှောင်ဖက်ပြီးဒီနေ့နဲ့စိတ်အစဉ်တွေဘယ်လောက်များမလဲစဉ်းစားကြည့်နော်အဲ့ဒီစိတ်တွေဟာစိတ်တစ်ခုတစ်ခုဇောဝိတိတစ်ခုအတွင်မှာနေရှိနေတဲ
အဲ့ဒီစနေကျကိုကျောင်းဝင်းတဝင်းသို့မဟုတ်ကျောင်းဝင်းတဝင်းကနေစပြီးနှဝင်းသဝင်းစတဲ့ဖြင့်အဲ့ဒီလိုပုဂ္ဂိုလ်သတ္တဝါတွေကိုဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့လျှောက်ကြီးအကုန်ကြီးဖြစ်မေတ္တာဘာဝနာကမ္မထံတုံးကပြောခဲ့တယ်လို့မြေအောင်ကြည့်ပြီးတော့ကရုဏာဘာဝနာကမ္မထံစီးပြန်ပြရပါတယ်နော်အဲ့ဒီလိုစီးပြန်လိုက်တဲ့အချိန်ကမှာသဗ္ဗေသတ္တမလည်းတတ္တိယဇံဆက်အောင်ပေ
Pita Mitriya Diyari Lombo Nime Asa Murida Diyari Diga Lombo Labi Soye To Lombo Kayare Bokoye Tad Nandangma Kudo Diyari Dova Bimala Nemula Dova Lathay Neta Sita Liri Bibi Jongle Bo No? Eri Lo Murida Bhavana Balay Lo Dadiya Zantamadi Eti Saibi Soye Nauta Chikine Bogo Diya Nauta Chikine Lindu Bogo Diya Nauta Chikine Lindu Bogo Diya Zati Pi Linga Siya Lo Bwajiba ปกโกได้ปกโกได้มาตัตยะสันตมาริไสอ่อนเนาะป่ะยะอะนี่เราบ่มีได้อาจารย์คําว่าอเลละปกโกริเสร็จปีป่ะจิเนาะอเลละปกโกละเลงาเสียเอาเนาะเนาะมงได้ปกโกริแลชี้ตะหลอกป่ะอะนี่เราเสร็จปีป่ะเป้ปกโกไม่สอบป่ะไล่ใต้มาตัตยะสันตมาริไสอ่อนเนาะป่ะยะมามุติดาภาวนากรรมฐานสิเปลี่ยนไปแล้วอ่อมีหมู่ยะไปส่วนเนาะคุณน่ะก็ตีมะตําเบิดขอได้ปกโกอปัญชันปิ้วตั้วอ๋อบ่รู้ล่ะ อัตตปิยมิสสัตตะอเวรีดิเลโกมัตตะเนาะอัตตะก็มีมีโกปิยะฉิกินะปุคคุมิสสัตตะมะฉิมมะมุอะเลละปุคคุเวรียันตุปุคคุเนาะอะนี่ปุคคุเลอุโกตะปันเปลี่ยนพี่တော့หญิยะตีมะขอได้อปัญชาปุคคุตัตวะอปัญชาปิ้วตั้วอ๋อดิปุคคุก็ก็งามุริตะบัวละเลยหุปุคคุจ้ะรอมุริตะบัวละมุเลวุสัยตะอปัญชาฉิหนิเตนะอะนี่โลอปัญชาเกณฑ์ตั้วอ๋อ ไอ้เรามีมีบ่ก็อายุยมีတော့อหันยัตถลัตตะตัมปฏิโตมาวิกิสสะตุสอပြီးတော့နှစ်ခေါက်သုံးခေါက်လောက်တော့ပွားပါဆန်းတော့မရနိုင်ဘူးเนาะပြီးတော့ရှင်းခင်တဲ့ပုဂ္ဂိုလ်တယောက်အယံသဗ္ဗုရိသောယတ္ထလတ္တသမ္ပတိတောမာဝိကိစ္စတုဣဒရောကောတိယချိပိစိစဉ်ချမ်းသာမမွေလျောဘာစေတ္တိဆိုပြီးတော့ဒီလိုမုဒိတာဘာဝနာကမ္မဋ္ဌာန်းစီးပြန်ပါတတ္တယံသမ္မာတိစေအောင်မယ်ပွားပါ နောက်ထပ်အလေလဘုဂ္ဂိုလ်တယောက်ကိုလည်းအလားတူပဲမုဒိတာဘာဝနာပွားပါတတ္တယံသမာဓိစိတ်အောင်ပဲပွားနောက်ထပ်ယံသူပုဂ္ဂိုလ်တို့ကိုလည်းတတ္တယံသမာဓိစိတ်အောင်ပဲမုဒိတာဘာဝနာကမ္မထပ်ကိုဆက်လက်ပြီးပွားများပါတစ်ခေါက်ရပြီအလားတူပဲနောက်ထပ်အောင်မြင်ပြီဆိုလို့ချင်းမိမိကိုတပံပြန်ပြီးတော့မုဒိတာဘွားနောက်ထပ်ခြေသူတယောက်နောက်ထပ်အလေလတယောက်နောက်ထပ်မုန်းတဲ့ပုဂ္ဂိုလ်တယောက်အဲ့ဒီလိ
ဘာလို့ကလည်းဒီဘိုင်းကနော်ပုဂ္ဂိုလ်တော်တော်ခမည်းများကဘာသာရေးနဲ့ပတ်သက်ပြီးတော့သုံးဖို့စာပေဘုရားရှင်ဟောကြားတော်မူတဲ့စာပေကျမ်းဂန်နဲ့ပတ်သက်ပြီးတော့ဘုသူတ္တနည်းနည်းပါးပါးနည်းလေတော့ဒီဥစ္စာခဏခဏအမိကြပါတယ်နော်